ကဲခုနောက်ထပ်ဖိုတိုမေကင်လေးကိုထပ်ပြီးတင်ဆက်ပေးကြပါမယ်ဓာတ်ပုံအောင်စော် let's be ရိုက်ကူးနေတဲ့ဖိုတိုမေကင်ပဲဖြစ်ပါတယ်ခင်ဗျာဒါဆိုလို့ရှိရင်တော့တီးသန့်ရှင်ဝိုင်းလေးရဲ့ selfie ဆိုရယ် cover photo မေကင်ပဲဖြစ်ပါတယ်အခွေ cover ဖြစ်တဲ့အတွက်တီးသန့်ရှင်ဝိုင်းလေးအားဆိုလို့ရှိရင်အခုသူ့ရဲ့ selfie MTV လေးကပြီးသလောက်ရှိနေပြီလို့သိရပါတယ်ဒီတော့ဒီတစ်ခေါက်မှာဆိုလို့ရှိရင်အခွေ cover တင်မှာဖြစ်တဲ့အတွက်ဘယ်လိုမျိုးစိတ်ဝင်စားဖွယ်ရရိုက်ကူးပုံခွန်နေတယ်လဲဆိုတာပရိသတ်များအတွက် photo making ကိုကျွန်တော်နေခုပဲတင်ဆက်ပေးပြသည်ကြည့်ရှုခံလာပေးပါဦးခင်ဗျာလူပြညာမကောင်းတဲ့ပြည်သက်များအားလုံးမင်္ဂလာပါခင်ဗျာပြည်သက်တွေကိုကျွန်တော်ခါနေမှာဝိုင်းလေးရဲ့ selfie MTV cover အတွက်ရိုက်ကူးနေမှုတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မှဆိုလို့ရှိရင်တော့ဓာတ်ပုံကိုအောင်စော်ကနေမှာရိုက်ကူးပေးသွားမှာဖြစ်ပြီးတော့ပြည်သက်တွေအနေနဲ့ဒီကနေ့ photo shooting ကိုမြင်တွေ့ရမယ်အပြင်ဝိုင်းလေးအနေနဲ့သူ့ရဲ့ MTV အတွက်ဒါလှုပ်ဆောင်နေမှုတွေလည်းပဲအထီးရောက်နေပြီလေပြီးတော့ပြိသက်တွေခန်းစားသိရှိဖို့ဆိုတော့ဘလို့ပုံစံနေနဲ့ရိုက်ကူးထားလဲဆိုတာတွေပါသိရှိစေဖို့အတွက်တင်ဆက်ပေးသွားမှာပါဆက်လက်ပြီးတော့ရှုစားကြည့်ပါဦးခင်ဗျာโอ้ဒီနေ့ရိုက်ကူးဖြစ်တာတော့ wine လေးရဲ့ selfie ဟို MTV cover ပေါ့เนาะရိုက်ဖြစ်တာတော့ wine လေးပဲဆက်သွယ်ရပါ wine လေးပဲဆက်သွယ်ပြီးတော့ရိုက်ဖြစ်တယ်ရိုက်ကူးမဲ့ပုံစံလေးတွေကတော့ဟိုအနုလေးနဲ့အလှပုံစံလေးပဲရိုက်သွားဖို့များရဲ့ဟုတ် idea post ပုံစံလေးကြီးတော့အကိုသွားချင်တာနည်းနည်းဟိုအနုလေးနဲ့ချစ်စရာကောင်းတဲ့ပုံစံမျိုးလေးသွားဖို့များရဲ့ဝင်းဆောင်ပုံစံကိုကြည့်ပြီးတော့မှ post ပုံစံလေးဟိုပေါ်လာတဲ့ပုံစံလေးနဲ့ဆက်သွားမှာဟုတ်ခွေရိုက်ကူးမှုကတော့ပြီးသွားပြီပေါ့เนาะအထဲမှာတချင်12ပုတ်လောက်ပါတယ်ဆိုတော့ဟိုတချင်းကဟိုအစ CD ထဲမှာပါတာ16ပုတ်ပေါ့เนาะအဲ့တော့ဟိုတချင်းကိုပရိသတ်တွေကြားထဲမှာရေပန်းစားနေတဲ့တချင်းလေးတွေ current ဖြစ်တဲ့တချင်းလေးတွေကိုပြန်ရွေးချယ်ပြီးတော့ producer နဲ့တိုင်ပင်ပြီးတော့ပေါ့အားလုံးတချင်း12ပုတ်အခွေလေးက12ပုတ်ထည့်တယ်နောက်ပြီးတော့ဝိုင်းလေးမကြခင်ဒီအခွေ album တစ်ခုလုံးမထွက်ခင် selfie ဆိုတဲ့တချင်းအစ်စ် music video တစ်ပုတ်ထွက်ပါမယ်အဲ့တော့ဒီthe whole album ပေါ့တစ်ခွေလုံးထွက်လာတဲ့အခါမှာတော့ selfie ဆိုရဲတိုက်တယ်နဲ့ပြန်ထွက်မှာပေါ့ဆိုတော့ဟို selfie ဆိုတော့ဟိုဝိုင်းလေးတို့ဘယ်လိုပြောမလဲလူငယ်ဆန်တဲ့ပုံစံလေးပေါ့ဆိုတော့တစ်ခွေလုံးကိုနည်းနည်း fresh ဖြစ်တဲ့ပုံစံလေးတွေကိုအောင်စုံနဲ့တိုင်ပင်ပြီးတော့မှရိုက်တယ်ပြီးတော့ဟိုဝိုင်းလေးရဲ့အင်ဂျီပေါ့နော်အင်ဂျီdress ပိုင်းဆိုင်ရာအောင်လဲမကြီးမလေး cool fashion ကနေပြီးတော့မှ sponsor ပေးပြီးတော့ဝိုင်းလေးတို့အားလုံးတိုင်ပင်ပြီးတော့ချုပ်ထားတာပါဟုတ်ဟုတ်ကဲ့director တွေကတော့ forever BC Terror က director တွေပါပဲဟိုပြီးတော့ဟိုထူးထူးခြားခြားဆိုလို့ရှိရင်တော့ Philippines က director Milos လည်းပါပါတယ်ဆိုတော့သူနဲ့director Milos နဲ့ရိုက်တာကတော့တချင်း၃ပုတ်ပေါ့เนาะဆိုတော့ဟိုအပုတ်တိုင်းမှာတော့ဝိုင်းလေးအကောင်းဆုံးကြိုးစားထားတယ်ကိုရန်တရုတ်ဆောင်ထားသလိုတခြားဟိုအနုပညာရှင်မောင်နှမတွေလည်းအများကြီးပါပါတယ်ဆိုတော့ဟိုကိုရန်ရိုက်တဲ့အခါမှာလည်းဟို story move ပေါ့เนาะလောက်တဲ့အချိန်မှာ director ပြီးတက်နိုင်နေပေါ့เนาะဝိုင်းလေးတကယ်ဖြစ်ပြတ်ဆိုတဲ့တချင်းရိုက်တာကိုအင်စီနဲ့ရိုက်ထားတယ်အဲ့တချင်းဆိုလို့ရှိရင်လည်းနှစ်ရက်ပေါ့เนาะမနက်မိုးလင်းနေဟိုဆေးရုံမှာ location တွေလည်းအများကြီးပဲဆိုတော့အဲ့ခေါက်မှာတော့တော်တော်လေးပင်ပန်းနေ story move ဆိုတော့လေကျန်တာကကြတော့ဟို studio ထဲမှာဟိုအကတချင်းနေပါမယ်အဲ့တော့အကတွေတိုက်ရတယ်ဟိုတယောက်မညီအကုန်လုံးပြန်ကရတယ်ပေါ့เนาะအမှတ်မဲ့ရပဲအဲ့လိုအမှတ်တရရတော့အများကြီးပဲအဲ့တကယ်ဖြစ်ပြတ်ဆိုတဲ့တချင်းလေးလည်းဟိုတရုတ်ဆောင်တာတော်တော်ပင်ပန်းပါတယ်တော်တော်လေးကြိုးစားထားပါတယ်ဟုတ်ညဘောကောင်းရဲ့ပရိသတ်များခင်ဗျာဒီနေ့မှဆိုရင်ကျွန်တော်နေပညာချက်ပရိသတ်တွေအတွက်စိတ်ဝင်စားဖို့ကောင်းတဲ့နေပညာရမွန်းကတည်ငင်ကန်တာများကိုစူးစမ်းပြီးတော့တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ပရိသတ်များအနေနဲ့လည်းဒီနေ့ရဲ့စီစဉ်ကိုကြည့်လိုက်ရတဲ့အခါမှာစိတ်ထဲမှာကျေနပ်ကြလိမ့်မယ်လို့ယုံကြည်မျှော်လင့်မိပါတယ်ခင်ဗျာဒီတော့ပရိသတ်များအနေနဲ့ကျွန်တော်တို့ရဲ့စီစဉ်ကိုထုံးစံတိုက်ဝေဖန်အကြံပြုကျင်နေဆိုရင်တော့ www.facebook.com/askinshow ဆိုပြီးတော့အင်္ဂလိပ်လိုရိုင်းနေပြီးတော့နေပညာမိုးကောင်းကင် page ကိုလာရောက်ပြီးဝေဖန်အကြံပြုပေးလို့ရပါတယ်ခင်ဗျာနောက်ပြီးတော့ပရိသတ်များအနေနဲ့ကျွန်တော်တို့ရဲ့အစီအစဉ်ကို TV ကနေမဟုတ်ဘဲနဲ့ရောက်တဲ့နေရာမှာလည်း live streaming ကြည့်ကြနေဆိုရင်တော့ www.mrtv4.tv လို့ရိုင်းနေပြီးတော့ပရိသတ်များအနေနဲ့ online ကနေ live streaming ကြည့်ရှုလို့ရမှာပဲဖြစ်ပါတယ်ခင်ဗျာဒီတော့ပရိသတ်များအတွက်စိတ်ဝင်စားဖွယ်အကြောင်းအရာမျိုးစုံကိုတင်ဆက်ပေးခဲ့ပြီဆိုတော့နှုတ်ဆက်ရမယ့်အချိန်လေးတော့ရောက်ရှိလာခဲ့ပါပြီခင်ဗျာဒီတော့ကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲတာယာလှပရည်နေ့လေးတစ်နေ့ကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ